Sale, ya sale. No, ni sale ya. အားလုံးမင်္ဂလာပါခင်ဗျာဒီနေ့စားမယ်စပယ်ရှယ်ဟင်းရတော့ဒါကျွန်တော်တို့ရွှေကောင်းပြောင်းဟိုဒါကလိုင်းလေးချက်မှာပေါ့နော်ဆိုတော့ဒါပဲရလို့ကျွန်တော်ပဲဒါပဲပဲဆိုပဲပဲဆိုကျွန်တော်ဖဲဦးလေးနဲ့ရောက်ကြပါပါဒါတော့ကျွန်တော်ဆင်းနေဖန်ညာပေါင်းပေါင်းထောင်းတာတဲ့ဒါကျွန်တော်ငွေသေးနှစ်လေးပေါ့နော်ဆိုတော့ကျွန်တော်ဘယ်သူချက်ကျွေးမလဲဆိုတာကျွန်တော်တော့ရှိုးလိုက်အောင်ဗျာဆ
了。然后这种白白成角了吧？不从不从这里偷那个，那怎么就上上上上去？哎呀！双喜了。那是和我那个不一样。啊我的被我说没去的呀这样来没去吧哦他这样就能让你的票问了吧他就能让你们的票也特别哎他家伙父母就没了吧嘞他睡高庙的特别嗯他就能太没了吧这样的话呢快没交呗就交了白不松交了一下吧怎么样差了一把了没这样打到这样水光表哦把人家公都摸他了别的了别那么谁给你谁差不呢谁就把别人家这样用不的地哦把人家公给你要留他吧这样新年生年梦里提了吧这样把天吗嘞这样有的呢来洗衣服了这样你别别那你别把他变别了吧那咱们用不的了，你猜了吧？那咱们就学方面猜吧嘞。然后就弄牛肉叶嘞，猜来吧呗。这我不弄那么费劲嘞。皮油豆卡，皮油豆卡，皮油豆卡，兄弟吧，咱们出门贴吧嘞，咱们就沙里贴吧嘞，咱们基地那里贴啊，那什么了？咱们都还有个拉烟树在那边，咱们沙拉里也没办法贴吧呢，咱们沙拉里贴的吧没？特别多烟树那边，白乌烟了，压巴的很呀。谢吧呗，说九亩地当来的呢，啥嘞？水缸表呢？说他便宜了呀吧？就那路差了一百多没？说到个，瑞丽皮多一个喏，说他喽，没有格拉因吃的吧？便宜吃的了吧？说九亩地呢，说十三零有点的汤吃汤了呗？说他喽，就那路哎妈，面飘山的家，他天天的搬水表吧，帮忙收银，就那路表皮嘛飘的，咱们弟弟家。如果没有回来呢，没跑回票那边，看见你们就说，不啥都讲呢，白马都是一把的，他都白不送吧，白不送，白五呢，就叫他了吧，说，今朝啥话没？说没啥给，阿龙迎接吧的，怎么样？啥子包？那对面，十三里，十三里，那米啥的呀？然后白过来有的，比阿龙那吃的来摘的，有米那吃的来摘的呀？说今天啊，白的不也来呀？啥钱喽？他今朝。都吃吃酒呀，我讲知道不？说那个里地摊卖米线的呀，嗯，要么在那巴罗，么在那那，就那家里边，我买的。地下面米几碗的呢？累了天也不买的，没那啥了，过地的。
자, 빼빼줘. ပဲပဲဆောင်ရလေတော့ပဲဒီရတာပုံစံမျိုးပဲဒါမဲ့နည်းနည်းပြီးတော့ဝိုင်းမှာနည်းနည်းရှက်တတရတာပုံစံမျိုးပေါက်တယ်ဗျဒီလိုကိုင်းခင်းရင်ဒီပေါ်ရာဒီဆိုရင်လေဒီလိုပန်ထွေးရအမြဲအိမ်မှာအိမ်မှာနေရာကြီးမှာဖြော်သားပြတယ်ဗျဆိုတော့ကြိုက်တယ်ပန်ထွေးဖြော်တာဒါကဆက်ဆက်လေးဖြော်သားတာအာဝါးတိတောင်းနေတယ်လေ ကလိုင်းအနှစ်ရေလေးကိုလေးမင်းနဲ့နေစားရှယ်ပဲဆိုတော့ဒီနေ့ကအိမ်မှာတော့ဘေးကွာစားပြီးသားကြီးကြဆိုတော့ဒီနေ့ကကျွန်တော်ဘေးကလိုင်းလေးချက်စားခြင်းတို့စားဘေးကိုကူညီတောင်းထားတာကူချက်ကြွေးရနိုင်တယ်ကြိုက်တယ်ကျွန်တော်ကတော့ဆိုတော့မတူးဘူးเนาะတယောက်နဲ့တယောက်လက်ရာမတူးဗျဆိုတော့အိမ်ကအမေချက်တဲ့ဘေးကလိုင်းနဲ့ဒါဘေးချက်တဲ့ဘေးကလိုင်းနဲ့ကမတူးဘူးပေါ့เนาะဆိုတော့ဒါအမေကတော့ပိုက
ฟังก่อนจรใจดิบ่เนาะจ้าเบอุกลาหินเบยซาเบยเล็กเนาะสอถ้าจรเล็กอยากมีบ่เนเน่ลิ่ดอหลุนนี่ดิ่เด้อเปียสวัสดีครับเดี๋ยวเราไปครับเนี่ยอสงนี่จิบดิจิโลมายดิมาเด้เนาะแต่พี่มาเปียดิเมเนาะ